ပြည်ပရောက်အလုပ်သမားတွေရဲ့မိသားစုစီလွှဲပို့ငွေအထောက်အထားမတင်ပြနိုင်တဲ့ agency 300လေးပါကိုသတ်မှတ်ရအတွင်မတင်ပြနိုင်ရင်အရေးယူမယ်လို့စစ်ကောင်စီအလုပ်သမားဝန်ကြီးဌာနကထုတ်ပြန်ထားပါဗျ။အော်တိုဝါလာအတွက်မိသားစုစီလွှဲပို့ငွေအထောက်အထားမတင်ပြတဲ့ပြည်ပအလုပ်ကံ agency 292ခုရှိပြီးဆေးလွတ်ခဲ့တဲ့အလုပ်သမားဦးရေက9600နီးပါးရှိတယ်လို့ဆိုပါဗျ။အဲ့ဒီ agency တွေအနေနဲ့နိုဝင်ဘာလ17ရက်နောက်ဆုံးထားပြီးလွှဲပို့ငွေအထောက်အထားပေးပို့ဖို့နဲ့မပေးပို့တဲ့ agency တွေကိုဒဏ်ကျေးကောက်မဲ့အပြင်အလုတ်ခေါ်စာအသစ်တင်ခွင့်ဆိုင်းငံ့အရေးယူမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြည်ပရောက်အလုတ်သမားနဲ့အဆက်အသွယ်မရတာကြောင့်ငွေလွှဲပို့ဖို့ကိုအတိပေးပြောဖို့အခက်အခဲရှိနေတာလို့အေဂျင်စီလုပ်ငန်းရှင်တချို့ကပြောပါတယ်။အေဂျင်စီတွေကအတင်းအကျပ်ကြီးငွေလွှဲဖို့ဖိအားပေးလို့မရပဲအလုတ်သမားကသူ့ပတ်စံသူမလွှဲဘူးဆိုတဲ့အတွက်ဘာမှမတတ်နိုင်ဘူးလို့ပြည်ပအလုတ်ကံအေဂျင်စီဒါရိုက်တာတယောက်ကပြောပါတယ်။စစ်ကောင်စီကပြည်ပရောက်အလုပ်သမားတွေကိုလစာရဲ့25ရာခိုင်နှုန်းမိသားစုစီလွှဲပို့ဖို့ဖိအားပေးနေတာဖြစ်ပြီးလစဉ်လွှဲပို့ငွေအထောက်အထားမတင်ပြနိုင်တဲ့အေဂျင်စီတချို့လည်းအရေးယူခံထားရတာရှိနေပါတယ်ခင်ဗျာ။